နားဆင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါ။ဒီနေ့မှာတော့လှိုင်းမျိုးနယ်ကကွန်တိုတိုက်ကိုလွှာကနေအမျိုးသားတအုပ်ပြုတ်ကျကွယ်လွန်သွားတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရန်ကုန်တိုင်းလှိုင်းမျိုးနယ်ခုနှစ်ရက်ကွယ်ဓမ္မတုခကျောင်းလံကွန်တိုတိုက်ကိုလွှာကနေအမျိုးသားတအုပ်ဒီနေ့ဇန်နဝါရီလ26ရက်နေ့မနက်3နာရီလောက်ကပြုတ်ကျတိုက်ဆုံမှုဖြစ်ပွားခဲ့ကြောင်းသိရပါရယ်။အသက်40အရွယ်လောက်ရှိတဲ့အမျိုးသားပြုတ်ကျလို့အခင်းပြတ်တဲ့နေရာမှာတွင်ပွဲချင်းပြီးဆုံးသွားတယ်။မကရှိငယ်လူမှုကွန်ရက်ကဲစေးအသင်းကနဲ့ဝလုံသူရဲ့ရှုံတော့ကိုရန်ကုန်ပြည်သူစေယုံကြည်စီကိုပို့ဆောင်တာတွေရှိရတယ်။ဘာကြောင့်ပြုတ်ကျသွားလဲဆိုတာမသိဘူးလို့အစိုးရရက်ကွက်နေသူတူကဆိုပါရယ်။ကျစ်စင်နာပတ်သက်ပြီးတော့တာဝန်ရှိသူတွေကစစ်ဆင်ဆောင်ရွက်လျက်ရှိကြောင်းလည်းသိရပါရယ်ရှင်။ဆက်လက်ပြီးတော့အစိုးရအေမီဆန်ပြန်လည်လွတ်မြောက်ပေမဲ့မော်ရယ်ဖိုးပွက်ခိုင်ကိုဆက်လက်စစ်ဆေးထားစေဆွဲချောင်းကိုဖော်ပြပေးပါမယ်။မလေးရှားနိုင်ငံပီနန်ပြည်နယ်မှာရှိတဲ့ဖျော်ဖြေပွဲတစ်ခုမှာဖမ်းဆီးခံလာရတဲ့အစိုးရအေမီဆန်ကတော့ခဝင်ကတိနဲ့ပြန်လည်လွတ်မြောက်ခဲ့ပြီးသူနဲ့တူတူဖမ်းဆီးခံလာရတဲ့မော်ရယ်ပို့ပွင့်ခိုင်ကတော့ငွေရစည်းတန်တရားနဲ့ဆက်လက်စစ်ဆေးခံရဆဲဖြစ်ကြောင်းမလေးရှားရောင်မြမအကြီးကိုညီသူတချို့ထံကသိရပါဗျ။အဆိုတော့အေမီဆန်ကိုဘာတာဝက်ရေစကန်ကခဝင်ကတိနဲ့ဇန်နဝါရီလ24ရက်နေ့ကပြန်လည်လွတ်ပေးခဲ့တာဖြစ်တဲ့အကြောင်းသူနဲ့တူတူအဖမ်းခံခဲ့ရတဲ့ဆက်စီမော်ရယ်ပို့ပွင့်ခိုင်ကိုတော့တားမြစ်စည်းသုံးဆွဲထားတဲ့အတွက်ဆိုပြီးတော့ရေစကန်မှာဆက်လက်ထိန်းသိမ်းထားပြီးပြမုတ်ထင်ရှားရင်ထောင်ဒဏ်6လကနေ9နှစ်ထိငွေတန်းမှာတပါတဲ့ကြာခံနိုင်ကြောင်းမလေးရှားရောင်မြန်မာနိုင်ငံသားအရေးကူညီပေးနေသူတွေထံကသိရပါဗျ။၎င်းကဖိုးပွင့်ခိုင်ကစစ်စစ်တာတားမြစ်စီတုံးထားတော့စေးကြလို့တန်ယုံကတော့လိုက်ညင်နေတယ်။ပြည်နယ်ပြည်နယ်ကအချုပ်မှပါပဲအခုတော့သူတို့အတွက်လိုက်ပြီးဆောင်ရွက်ပေးနေကြတယ်။တရားမဝင်အလို့သမား10ဦးနဲ့အတူတူစစ်ဆေးနေတော့ပါပဲလို့ဆိုပါရယ်။လက်ရှိမှာတော့မော်ရယ်ဖိုးပွင့်ခိုင်ပြန်လည်လွတ်မြောက်ဖို့အတွက်ကြိုးစားပေးနေပြီ။အဆိုတော့အေမီဆန်ကတော့ကွာလာလမ်ပူမြို့ကိုပြန်လည်ရောက်ရှိနေပြီဖြစ်ကြောင်းသိရပါဗျ။မလေးရှားနိုင်ငံမှာအထောက်အထားမဲ့ဝင်ရောက်လုပ်ကိုင်သူတွေကိုစစ်ဆေးရတရက်အဖြစ်နဲ့ဖမ်းဆီးနေတဲ့အော်ပရာစီလို့ခေါ်တဲ့စစ်စင်ရဲ့အတွင်းမှာတာဝန်ကျင်ကတိုင်ကြားမှုကြောင့်အဆိုပါမော်ဒယ်2ဦးနဲ့အတူတူမြန်မာနိုင်ငံသား30ကျော်ကတော့ဇန်နဝါရီလ23ရက်မှာပီနမ်မှာရှိတဲ့ night club တစ်ခုမှာကြော်ပြပွဲပြုလုပ်နေစဉ်မှာဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။ဆက်လက်ပြီးတော့ဘကူအထက်ကလေးမှာအောက်စုဖွဲ့ဝိုင်းထိုးတဲ့ចောင်းသား9ဦးရဲစခန်းနဲ့ចောင်းမှာခံဝင်ထိုးခံရတဲ့အကြောင်းကိုဖော်ပြပေးပါမယ်။ဘကူတိုင်းဘကူမျိုးဆိုင်းမြောက်ရက်ကွက်ဘကူပူရာနီမှာရှိတဲ့အထက်ကလေးចောင်းမှာတော့အတန်းတူចောင်းသား2ဦးကိုအောက်စုဖွဲ့ထိုးကျိတ်ခဲ့တဲ့ចောင်းသား9ဦးရဲစခန်းမှာရဲစခန်းနဲ့ចောင်းမှာခံဝင်ထိုးခဲ့ရတယ်လို့ဒေသခံတွေစီကသိရပါတယ်။ဇန်နဝါရီလ20ရက်နောက်ပိုင်းမှာတော့ဝိုင်းဝန်းထိုးကျိတ်ခဲ့တဲ့ចောင်းသား9ဦးနဲ့မိဘတွေကိုចောင်းနဲ့မျိုးမရဲစခန်းကခေါ်ပြီးတော့နှစ်ဖက်ညှိနှိုင်းပြီးတဲ့နောက်မှာမျက်နှာသူចောင်းသားမိဘဘက်ကခံဝင်နဲ့ကြည်ဤပေးလိုက်တယ်လို့ဆိုပါရယ်။မျက်နှာသူចောင်းသားမိဘဘက်ကတော့ဝိုင်းထိုးတဲ့ကလေးတွေရဲ့ရှင်ရည်ကိုကြည့်ပြီးတော့ခံဝင်နဲ့ပဲကြည်ဤပေးလိုက်တယ်။ရဲစခန်းမှာတော့ဝိုင်းထိုးတဲ့ចောင်းသားတွေဘက်ကလည်းတောင်းပန်တယ်လို့သိရတယ်လို့ဒေသခံတွေကဆိုပါရယ်။ပြီးခဲ့တဲ့ဇန်နဝါရီလ19ရက်မှာတော့အထက်ကလေးចောင်းမှရှိတဲ့ခွတ်တန်းပီစာသင်ခန်းထဲမှာအင်္ဂလိပ်စာဆရာမကိုမောင်မြင့်မြတ်သားကစာနဲ့ပတ်သက်ပြီးစစ်ဆေးမှုကြံသေးတယ်လို့သတိပေးခဲ့ရကနေအဲ့ဒီလိုသတိပေးမှုကိုမကျင့်တတ်တဲ့အတန်းတူចောင်းသား9ဦးကမောင်မြင့်မြတ်သားကိုစာရနေလို့မြင်းကဆရာကြီးလားဆိုပြီးတော့လှောင်ပြောင်ကဖနှက်နဲ့ရိုက်ဝမ်းဝမ်းထိုးကျိတ်ခဲ့ကြတာပါဝမ်းဝမ်းထိုးကျိတ်ခံရလို့မောင်မြင့်မြတ်သားဟာမျက်နှာနဲ့ဦးခေါင်းတွေမှာဖိုးရောင်ဒဏ်ရာရရှိခဲ့လို့ပဘိုးပြည်သူစင်ယုံပြင်ပလူနာဌာနမှာစေကူတာမှုခံယူခဲ့ပြီးလက်ရှိချိန်ထိရရှိဒဏ်ရာတွေတက်တာပြောင်းခဲ့အောင်စေထိုးစေတောက်လုပ်နေရပါစစ်ပိုင်းဆိုင်ရာမှာထိခိုက်မှုတွေခံစားနေရသေးတယ်လို့သိရပါတယ်ဆက်လက်ပြီးတော့ရန်ကုန်မန္တလေးအမြန်လမ်းမှာကားမောက်ပြီးတော့ဖုန်ကြီးတစ်ပါးနဲ့လူ6ဦးဒဏ်ရာရရှိသွားတဲ့အကြောင်းကိုဖော်ပြပေးပါမယ်။ပဲခူးတိုင်းပဲခူးမြို့နယ်ရန်ကုန်မန္တလေးအမြန်လမ်းပိုင်းမှာဇန်နဝါရီလ26ရက်ဒီနေ့မနက်ပိုင်းကရင်တိုင်းမောက်ပြီးတော့ဖုန်တော်ကြီးတစ်ပါးအပါဝင်အမျိုးသားတအုပ်အမျိုးသမီး၄ဦးနဲ့ကလေးတအုပ်တို့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့အမြန်လမ်းမိသက်တပ်ဖွဲ့အနေနဲ့ကသိရပါဗျ။ရန်ကုန်မန္တလေးအမြန်လမ်းမိုင်းတိုင်းအမှတ်3556ဖာလုံးကြားမှာမြေပြိုဘက်ကနေရန်ကုန်ဘက်ကိုမောင်းနေလာတဲ့ဖော်ရင်ဂျာကဟာဒီနေ့မနက်9နာရီလောက်ကနောက်ဘက်ဘဲဘက်ပြီးပေါက်ပြီးအရှင်ထိန်နိုင်ပဲတိမ်မောက်ခဲ့တာဖြစ်ပါတယ်။ရင်တိမ်မောက်မှုကြောင့်ကားပေါ်မှာပါလာတဲ့တန်ကား3ပါအမျိုးသား9ဦးအမျိုးသမီး10ဦးနဲ့ကလေးတအူစုစုပေါင်း18ဦးတဲ့ကဘောနတ်ကြီးတပါအမျိုးသားတအူအမျိုးသမီး10ဦးနဲ့ကလေးတအူတို့ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဘောနတ်ကြီးအမြန်လမ်းမိသက်စကန်ကမိသက်တပ်ဖွဲ့ဝင်တအူကတော့နေပြည်တော်ကနေရန်ကုန်ကိုမောင်းလာတဲ့ဖော်ရင်ဂျာကကတော့ပြီးပေါက်ပြီးတော့အရှင်ထိန်နိုင်ပဲမှောက်သွားတာပါဖြစ်တာကပကုံးမြို့နယ်အပိုင်းမှာပါထိခိုက်ဒဏ်ရာရတဲ့သူတွေကထိတ်ကလေးတွေပေါက်တယ်။စုပ်ပြဲပွန့်ပဲ့ဒဏ်ရာတွေကြီးပါပဲမစွန့်ရဘူးလို့ဆိုပါရယ်။ရှင်းတိတ်မှောက်တဲ့နေရာကိုဘောနတ်ကြီးအမြန်လမ်းမိသက်အဖော်တွေကတွားရောက်ကူညီခဲ့ပြီးထိခိုက်ဒဏ်ရာရရှိတဲ့သူတွေကို EMS 192ဒုနာတင်ရင်နဲ့ပကုံးပြည်သူစေယုံကြီးကိုပို့ဆောင်ပေးခဲ့ပါရယ်။ရန်ကုန်မန္တလေးအမြန်လမ်းပိုင်းမိုင်တိုင်အမှတ်58ဖာလုံးကြားမှာလည်းပဲ
ဒီစမာလ24ရက်နေ့ကြေကရှင်တိတ်မှမှုဖြစ်ပွားပြီးတော့ရဟန်းနှစ်ပါးကိုရင်၃ပါးဒုနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့ပါသေးတယ်။ဆက်လက်ပြီးတော့မလေးရှားမှာမြေပြုံမှုကြောင့်ချင်းတိုင်းသားငါးဦးကွယ်တော်သွားတဲ့အကြောင်းကိုဖော်ပြပေးပါမယ်။မလေးရှားနိုင်ငံကမ်ဘိုဟိုင်းလန်ပြည်နယ် ကမ်ဘိုရန်ဂျာမြို့မှာရှိတဲ့စိုက်ပျိုးရေးကြံတခုမှာဖြစ်ပွားတဲ့မြေပြုံမှုကြောင့်ချင်းတိုင်းသားငါးဦးကွယ်တော်ကဲပြဲကြောင့်မလေးရှားထံကသိရပါရတယ်။ကမ်ဘိုရန်ဂျာမြို့မှာရှိတဲ့စိုက်ပျိုးရေးကြံတခုမှာတော့အလုံးလောက်ကိုင်နေကြတဲ့မင်းတပ်မျိုးကချင်းလူမျိုးငါးဦးပါတော့ရမနစ်ဂျန်ဝိုင်လာ၂၅ရက်နေ့ည၈နာရီကမှာမြေပြုံမှုကြောင့်ကွယ်တော်ကဲတာဖြစ်ပြီးသူတို့ရဲ့အလောင်းတွေကို The Highland Chief Community အဖွဲ့နဲ့မလေးရှားအနာပိုင်အဖွဲ့တွေကပူးပေါင်းရှာဖွေနေကြောင်းသိရပါရတယ်။ မြေပြုံမှုကြောင့်ကွယ်လွန်သွားတဲ့လူတွေဟာမင်းတပ်ဘက်ကချင်းလူမျိုးမိသားစုဝင်၃ဦးနဲ့အတူနေတဲ့၂ယောက်စုစုပေါင်း၅ယောက်ဖြစ်ပါတယ်။အလောင်းကိုဒီနေ့မနက်စင်နိုင်ချင်းထိတလောင်းပဲရှာဖွေရရှိပါသေးတယ်။ကျန်တဲ့အလောင်းတွေကိုတက်ဆိုင်ရာအဖွဲ့အစည်းတွေကရှာဖွေနေစေပါပဲလို့ ဒီနေ့မနက်မလေးရှားစံတော်ချိန်၁၇:၀၀မိနစ်လေးဆယ်ချိန်ထိကွယ်လွန်သွားတဲ့အလောင်းတွေကိုရှာဖွေတွေ့ဖို့ရမှာရောက်ကြတဲ့အလောင်းတလောင်းသာတွေ့ရှိသေးပြီးတော့ကြမ်းရှိတဲ့အလောင်းကိုတော့ The Highland Chain Community အဖွဲ့နဲ့မလေးရှားအာဏာပိုင်အဖွဲ့တွေကပူးပေါင်းရှာဖွေလျက်ရှိတယ်လို့သိရပါတယ်။ဆက်လက်ပြီးတော့၉နာရီကြာနောက်ကျွမ်းခဲ့တဲ့မီးလောင်မှုကြောင့်တောင်ကိုရီးယားကဆိုင်ကမ်းပေါင်း၂၂၀ကျော်မီ
Korea Putrin Tanaga Popiavare, Pianya Chen Kuna Lauja on Long Jangere Mija, Sangamamia Sopiasi Sonson Kayabi, Lutika, Tesomuro, Mashike Buru Tiavare, Timilam Jamua Lungare, Trenania, Tita Sanojin, Saturnai, Winchela, Masatin Kerapche de Lutiavi, Tita Mita Tokorigaro, Tapo and Toya Chaseta, Umita Yen Lizangazin and Minita Kayara Lusubare, Mita Tokorinina, Jimas on Long Janet Diarigo, Tate Nebo, Nanaila Chen Kayare Lutiavi. မီလောက်ကျန်နေတဲ့နေရာအလုံးကိုတော့နောက်တနေ့မနက်ဒေသစံတော်ချိန်မနက်9:50မိနစ်9မိနစ်ရောက်မှသာအပိတ်ညင်းတက်နိုင်ခဲ့တယ်လို့ဆိုပါရယ်မီလောက်ကျန်ခဲ့တဲ့ဆီဟာဆိုင်ကမ်းပေါင်း293ကျော်ကတော့မြေကိုပတ်သွားခဲ့ပါရယ်ဒါပြင်မီလောက်နဲ့အထက်ပတ်သွားခဲ့တဲ့ဆိုင်ကမ်းပေါင်း123ကလည်းရေရွက်ပစ္စည်းအဓိကရောက်ချတဲ့ဆိုင်တွေဖြစ်တယ်လို့သိရပါရယ် အဲ့ဒီစင်မှာပဲရှိတယ်လေယာထွက်ကုန်ပစ္စည်းတွေရောက်ချတဲ့ဆိုင်တွေရှိတဲ့အဆောင်ကတော့ကံကောင်းသွားခဲ့ပြီးမီလောက်ကျန်တဲ့အထက်မပါဝင်ခဲ့ဘူးလို့သိရပါရယ်အာရာဘိုင်တွေကတော့မီလောက်ကျန်မှုအတွင်းတည်ဆုံးသူမရှိခဲ့ဘူးလို့ထုတ်ပြန်ခဲ့ပြီးဒီသတင်းနဲ့ကြောင့်လဲဝန်ထမ်းမှုတွေကြားကနေစိတ်ဖြစ်စရာဖြစ်ခဲ့တယ်လို့သိရပါရယ်မီလောက်ကျန်ခဲ့တဲ့ဆီဟာရိုးရာစီးတစ်ခုပုံ
မီလောင်ချမ်မှုကိုပုံမအားကောင်းစီကြရာဖြစ်တယ်လို့သိရပါတယ်ဒေတာရဲအာနာပိုင်တွေကတော့မီလောင်ချန်ကြရဲ့နေရာတွေကနေအစိတ်သိစေနိုင်တဲ့တံခွေတွေထွက်ပေါ်လာနိုင်တဲ့အကြောင်းကြိုတင်3ပေးချက်ထုတ်ပြန်ထားပြီးတော့ဒေတာကနေကိုလည်းကျမ်းမာရေးထိကမှုတွေရှိနိုင်တဲ့အတွက်ယာယီရှေ့ပြောင်းနေထိုင်ကြဖို့တိုက်တွန်းထားတယ်လို့သိရပါတယ်လက်ရှိမှာမီလောင်ရတဲ့အကြောင်းကိုသိရဖို့အာနာပိုင်တွေကစုံစမ်းစစ
dilo suya de mato ta sa mu jin ya sei pai san ya ne si wa yi san ya ta ya mu ni ko ro khan san ni ya le lo tin ya ma de